ကျွန်တော်အခု Harrison Hot Spring ကိုတညာဤသွားလဲမလို့ Hot Spring ဆိုတော့ရေပူဇန်းပေါ့သူကချီလီဝက်မြို့နားမှာရှိတာရင်တစ်ခေါက်ကျွန်တော် Julie Festival သွားရိုက်တဲ့နေရာနားမှာပဲနေရာဒီဆိုတော့ Highway လမ်းမကြီးပေါ်မှာ Camping ထွက်တဲ့သူတွေ Motor Boat တွေကိုကားတွေနဲ့ဆွဲသွားပြီးတော့ခီးထွက်တဲ့သူတွေတော်တော်စီကားတယ်ဒီ Highway လမ်းမကြီးဘောမမောင်းနေရင်လည်းလမ်းတစ်လျှောက်မှာနင်းတောင်တွေအများကြီးတွေ့ရတယ်တချို့နင်းတောင်တွေကအမေရိကဘက်ကတောင်တွေဒီဘက်ချမ်းနေရာစိုက်ပျိုးရေးလုပ်ငန်းလုပ်တဲ့နေရာတွေပေါ့ဒီလိုနေရာဒီဆိုရင်ပြာမှုပင်တွေစိုက်တယ်စပစ်ပင်တွေစိုက်တယ်ဘလူးဘယ်ရီ raspberry cherry ပင်တွေစိုက်တာ Harrison Hot Spring ကိုမသွားခင်လမ်းမှာကျွန်တော်တို့ Brighter Way 4ကိုခဏဝင်ခဲ့ကားပါကင်ကနေ15မိနစ်လောက်လမ်းလျှောက်လိုက်ရင်သူကရေတံခွန်စီရောက်သွားပြီအဝေးကြီးလမ်းလျှောက်ဆရာမလို့ရေတံခွန်မရောက်ခင်လမ်းမှာတစ်ပင်တွေအရန်လာတယ်ဒါကရေတံခွန်ကနေပြီးတော့စီးလာတဲ့ရေတွေပေါ့စိမ့်ဆုံနေတဲ့တော်ကြီးနဲ့တောင်ကြရေလေးတွေနဲ့အရန်ကိုအေးချမ်းတဲ့နေရာတစ်ခုပေါ့ဒီတကွာဗျံကျဲကြီးဖြစ်နေတော့တက်ပုံတို့ဗီဒီယိုတို့ရရင်သိမလောက်အပြင်မှာတော့တော်တော်လေးအေဂျင့်နဲ့နေရာတစ်ခုပေါ့သူစောင်းရသည်ဆိုရင်ဒီရေတကွာရေတွေကခဲကုန်တာခုလိုနေရာဒီရောက်မှတောင်ပေါ်ကနင်းနေရာအရေးပျော်ပြီးတော့ခုလိုရေတကွာနေဖြစ်လာတာပေါ့နော ဒီရွက်ကြီးတွေဆိုရင်အကြီးပဲဒါကျွန်တော်လက်နဲ့တိုင်းပြတာမိုးရွာခဲ့လို့ထီးမပါဘူးဆိုရင်ဒီရွက်တွေနဲ့မိုးပြီးတော့ထီးဆောင်လို့ရတယ်ဒီရေကွာနေပြီးတော့မိနစ်20လောက်ကားထပ်မောင်းလိုက်ပြီးဆိုရင်ကျွန်တော်တို့သွားမယ့်ရေပူစမ်းရှိတဲ့ Harrison Hot Spring Resort ကိုရောက်ပါလိမ့်မယ်အဲ့မှာကျွန်တော်တညအိမ်မှာပေါ့နော်အခု Harrison Hot Spring ကိုရောက်နေပြီမြင်နေရတဲ့ရေပြင်ကြီးကိုကျွန်တော်အစကရေကန်ကြီးထင်နေတာဒါပေမဲ့သူက Harrison River တဲ့သူကကြီးပဲပင်လယ်ကြီးတိုင်းပဲ check in ဝင်မှုစောနေတဲ့ရာနဲ့ကျွန်တော် Harrison River တစ်လျှောက်လမ်းပတ်လျှောက်ကြည့်တယ်သူကသဲတောင်မြင်နေတဲ့ beach လိုပုံစံမျိုးလုပ်ထားတာရာသီဥတုကအရန်ပူတော့လဲရေဆင်းပြီးတော့စော့ကျင်စရာပေါ့အပြင်မှာသာပူနေတာပတ်ဝန်းကျင်ကိုကြီးလိုက်ရင်တောင်တွေပေါ်မှာနင်းနေရဖုံးနေတော့မယ်Harrison Hot Spring ကိုလာပြီးတော့နေချင်းပြန်လုပ်ချင်တယ်ဒါမှမဟုတ်ဟိုတယ်မှာတဲရမှာဈေးကြီးလို့မတဲချင်ဘူးဒါပေမဲ့ရေပူစမ်းနဲ့ရေချိုးချင်တယ်ဆိုရင်ခုကျွန်တော်သွားနေတာကတဘာဝရေပူစမ်းထွက်တဲ့နေရာကိုသွားနေတာစိတ်ဝင်စားရင်တော့ဒီနေရာကို pause လုပ်ပြီးတော့ဖတ်ကြည့်ပေါ့ဒီမှာရေပူတွေထွက်တဲ့နေရာစောင်းရသည်ဒီနေရာမှာရေလာဆိုင်ရရင်တော်တော်မိုက်ပါရေပူမပူခြေထောက်နဲ့ဆိုင်ပြီးတော့စမ်းကြည့်လိုက်အောင်မယ်ရေလေးကနွေးနေတာပဲခြေထောက်တွေကိုအဲ့လိုရေပူနဲ့ဆိုင်ပြီးအညောင်းညာပြည်တယ်ပြီးတော့သွေးလည်ပတ်မှုလည်းကောင်းတာပေါ့နော်ဒီမှာရေစိမ်နေတဲ့သူတွေရှိတယ်ဒီနေရာ outdoor area ဆိုတော့လူတိုင်းလာပြီးတော့ရေစိမ်လို့ရတယ်ကိုကနေချင်းမြန်လာတယ်ဆိုရင်တော့ဒီမှာရေစိမ်ပြီးတော့ပြန်လို့ရတယ်လေဟိုတယ်မှာတဲနေစရာမလိုတော့ရေပူစမ်းပေါ်မှာဒီလိုတစ်ပင်ကြီးကိုကမ်းလမ်းပြက်ကြီးချထားလို့ကျွန်တော်ဟိုဘက်ဒီဘက်ကူပြီးတော့လမ်းလျှောက်ခဲ့သေးတယ်ပြုတ်ကြရင်လည်းရေစိမ်ပြီးသားဖြစ်သွားတာပေါ့ဒီမှာ hotel တွေ3-4ခုလောက်ရှိတယ်ဒါကတော့ကျွန်တော်တဲမဲ့ Harrison Hot Spring Resort and Spa ဒီလိုလာပြီးဆိုရင်လူတွေတော်တော်များများဒီ hotel မှာတဲကြတာများတယ်သူရဲ့ hotel ထဲမှာရေပူစမ်းရေနဲ့ကုလို့ရတဲ့ရေကူးကန်တွေရှိတယ်ဒီ hotel ကြီးကတော်တော်ဟောင်းနေပြီသူ့ကို1886ခုနှစ်ကစောက်ခဲ့တာဆိုတော့တက်တန်းအဖြစ်နေပေါင်း100ကျော်နေပြီအရင်ဆုံး check-in လုပ်မယ်ပြီးရင်ထုတ်ပိုးတွေထားပြီးတော့ hotel ကရေကူးကန်မှာရေပူစိမ့်တယ်အမှန်တော့ swimming pool area မှာဓာတ်ပုံတို့ဗီဒီယိုတို့ရိုက်ရတာတိတ်အဆင်မပြေဘူး။ဒါပေမဲ့ရသလောက်ခိုးပြီးတော့ရိုက်ခဲ့တယ်။ဒါကတော့ indoor pool ပေါ့။အပြင်မှာနေပူတဲ့ဆိုရင်ခုလို indoor ထဲမှာရေစိမ်လို့ရတာပေါ့။ covid ကြောင့်မလို့လူတွေတော်တော်များများ indoor ထဲမှာမကူကြဘူး။ outdoor မှာပဲကူကြတယ်။
ေစိန်လို့ပြီးသွားပြီဆိုတော့အခန်းထဲကိုတစ်ချက်လိုက်ပြမယ်ဒါတညကိုကနေဒီယန်ဒေါ်လာ150လောက်ပေးရတယ်ဘာမှအထွေထူးတော့မဟုတ်ပါဘူးပုံမှန်ဟိုတယ်တိုင်းမှာပါတဲ့ facility ရဲ့အားလုံးပါတာပေါ့ basics ပါပဲအခန်းထဲကိုရှောက်မွေကြည့်နေနေဒီဟိုတယ်တစ်စိတ်ပါတဲ့ရေချိုးပြီးရင်ဝတ်တဲ့အင်ဂျီကိုသဘောကျလို့ဝတ်ထားလိုက်တယ်ကျွန်တော်ကပုံမှန်ဆိုရင်ဒီလိုဟိုတယ်ကြီးတွေမှာတဲလို့မရှိဘူးအဲ့တော့ဒါမျိုးအင်ဂျီတွေထားထားပေးတဲ့ဟိုတယ်မှာတဲခဲတာပေါ့အဲ့တော့အရန်ကို excited ဖြစ်ပြီးတော့အဲ့ဒီဝတ်ဆောင်ဖြူကြီးကိုဝတ်ထားလိုက်တယ်ဒါကအခန်းအနေအပြင်ကိုမြင်ရတဲ့ view ပေါ့ရေကူးကန်ဘက်ကိုလှည့်ထားတဲ့ဟိုတယ်ခန်းတွေကပို့ပြီးတော့ဈေးကြီးရထင်တယ်ဟိုတယ်လဲ check in ဝင်ပြီးသွားပြီရေလဲကူးပြီးသွားပြီဆိုတော့ညစာစားဖို့အတွက်အပြင်ထွက်ရအောင်မယ်ခုအချိန်ကညနေ 6:00 လောက်ရှိပြီသူကနွေရည်ဆိုတော့နေရာတော်တော်နဲ့ဝင်မှာမဟုတ်ဘူး။ဆန်ဆက်ကိုမြင်ရဖို့အတွက်ည9:00လောက်ထိစောင့်ရမယ်။ဒီဟိုတယ်ကထွက်လိုက်တာနဲ့ River Shade တန်းရောက်သွားတာ။ခုကညစာစားတဲ့အချိန်ဆိုတော့ South of Sydney မှာလူတွေစီကားနေပြီ။ကျွန်တော်ကဘယ်ဆိုင်မှာစားရမလဲလိုက်ရှာနေတာ။ဒီကဆိုင်ငန်းလေးတွေကဆေးရောင်စုံလေးတွေတုတ်ထားတာ၊ချစ်စရာလေးတွေ၊ဓာတ်ပုံရရင်ရမ်းလာတယ်။ဂရိဆိုင်လေးကိုသဘောကျလို့ကျွန်တော်ဒီမှာညစာဝင်စားဖို့ဆုံးဖြတ်လိုက်တယ်။ဖြူကောင်းကောင်းကြည့်ဖို့အတွက်အပေါ်ထဲမှာထိုင်စားခဲ့ပါတယ်။ဂရိစားတော့ကကျွန်တော်အကြိုက်ကြီးတော့မဟုတ်ဘူး။ဒါပေမဲ့ခီးထွက်တဲ့အခါတစ်ခါတလေပြောင်းလဲလေးဖြစ်သွားအောင်စမ်းကြည့်တဲ့သဘောပါ။ဒီမှာညနေပိုင်းရောက်သွားရင်တော့ဘာမှအသိလုတ်စရာမရှိဘူး။ဒီ river တစ်လျှောက်လမ်းလျှောက်ရုံပေါ့။ကိုကရေကူးခြင်းနဲ့ဆိုရင်တော့ဒီ river လေးကိုရေဆင်းကူးလို့ရတာပေါ့။ဒါပေမဲ့ဒီမှာကနွေရည်ဆိုပေမဲ့လည်းဒီလိုမြစ်တွေချောင်းနေရရေတွေကကျွန်တော်အတွက်တော့တော်တော်အေးတယ်။အဲ့တော့ဒီ river ထဲမှာတော့ရေမကူးခဲ့ဘူး။ကိုကရေပူစမ်းရှိတဲ့ဟိုတယ်မှာတဲတာဆိုတော့ဟိုတယ်မှာပဲရေကူးပါပေါ့နော်ဆက်ကြည့်ဖို့အတွက်အပြင်မှာစောင့်နေတာ။နေရာတော်တော်နဲ့မဝင်နိုင်တာနဲ့ကျွန်တော်ဟိုတယ်ခဏပြန်ပြီးတော့ရေခဏသွားစိမ်သေးတယ်။ညနေခင်းကျတော့သူကမီးလုံတဲ့နေရာလေးလုပ်ပေးထားတယ်။ရေစိမ်ပြီးတော့မီးလုံရတဲ့ရသားလေးကလည်းတော်တော်ကောင်းတယ်။ဆန်းဆက်ချိန်ရောက်တော့ကျွန်တော် river shade ကိုပြန်သွားခဲ့တယ်။အပြင်မှာတော်တော်လှနေပြီ။ခုနကနေခင်းပိုင်းမှာတော့ရေကူးတဲ့သူတွေနဲ့ဒီနေရာကစီကားနေတာပေါ့။ခုကမောင်းသွားပြီဆိုတော့တိတ်ဆိတ်ပြီးတော့အရန်ကိုအေးချမ်းတယ်ဒါကျွန်တော်တဲတဲ့ဟိုတယ်ကိုအဝေးကနေလမ်းမြင်ရတာပေါ့နော်ဒါခုနကကျွန်တော်စားခဲ့တဲ့ Greek စားတောက်ဆိုင်ရဲ့နောက်ဘက်ကနင်းတောင်ကြီးဒါကနောက်နေ့မနေ့9နာရီခွဲလောက် River နားမှာလမ်းဆင်းလျှောက်တာစောသေးတော့ River မှာလူတွေရှင်းနေသေးတယ်ဆိုင်တွေလည်းအကုန်ပိတ်ထားတယ်စားတောက်ဆိုင်တွေတော်တော်များများနေ့လယ်စာရောက်တဲ့ချိန်လောက်မှပဲဖွင့်တာဒါမင်းညားလျှောက်ခဲ့တဲ့ကတိုးလေးပဲဒါပေမဲ့အဲ့တုန်းကမောင်မောင်မဲမဲကြီးဆိုတော့ခုလင်းနေတဲ့ချိန်တခါထက်လာလျှောက်တာဒါမင်းညားကလေးကဝတ်ထားတဲ့ဝတ်ဆုံဖြူကြီးခုထိမချွတ်ရသေးဘူးချက်ကဝတ်တဲ့ချိန်မှပဲချွတ်တော့မယ်ကျွန်တော်တဲတဲ့ဟိုတယ်ကြီးပေါ့အနောက်ကတောင်ကြီးနဲ့တပင်နေနဲ့ကောင်းကင်ပြပြာကြီးနဲ့တော်တော်လှတယ်။စောသေးတော့ဆိုင်ထဲမှာမဖွင့်သေးဘူး။ဒီကဟိုတယ်ကဈေးသာကြီးတာတော့မနှက်စာမကြွေးဘူး။အဲ့တော့ခဏနေ check out လုပ်ပြီးသွားရင်မပြန်ခင်မနှက်စာစားရအောင်မယ်။ဘာလို့လဲဆိုတော့ဒီကနေဗန်ကူးဗားကိုပြန်ရင်ကားကအနည်းဆုံး2နာရီလောက်မောင်းရတာဆိုတော့လမ်းမှာဘိုက်စာနေမှာဆိုတော့မပြန်ခင်ဒီ Harrison Resort အနီးတစ်ဝိုက်ကမြို့ထဲမှာဘာတွေရှိလဲဆိုတာသိရအောင်လို့လမ်းပတ်လျှောက်နေတာ။တော်တော်များများစားတော့ဆိုင်နေဟိုတယ်တွေများတယ်သူက resort မြို့ဆိုတော့ပြီးတော့ဒီမှာကွန်ဒိုတွေလည်းရှိတယ်ကြည့်ရတာအသက်ကြီးပိုင်းတွေဒီမြို့မှာလာပြီးတော့ retire ယူကြရတယ်ထင်ပါတယ်အရင်ကကျွန်တော်သိချင်တာဒါမျိုးတွဲလောင်းကြနေတဲ့အပင်တွေကိုဘယ်သူရေလောင်းလဲပေါ့ခုသူကအချိန်နဲ့ပေါ့နော်အပေါ်ကနေပြီးတော့ရေတွေကြလာတာ resort အနီးတစ်ဝိုက်လည်းလမ်းလျှောက်လုပ်ပြီးသွားပြီဆိုတော့ကျွန်တော် check out မလုပ်ခင်နောက်ဆုံးတစ်ခေါက်ရေသွားစိတ်နိုင်အောင်မယ်
ထဲမှာဘယ်သူမှမရှိလို့ကျွန်တော်အင်တာတို့အဝေလေကန်တို့လိုက်ပြမယ်ဒါသူ့ရဲ့ချွေးထုတ်ခံပေါ့နော်ကိုပေးကြမလို့သူကပိတ်ထားတယ်ဒီလိုကနေဒါလိုနိုင်ငံမှာကျတော့ဒီလိုချွေးထုတ်ခံနေရတော်တော်လေးအသုံးဝင်တယ်ဘာလို့လဲဆိုတော့ဒီမှာရာသီဥတုကအရန်အေးတဲ့အတွက်လူကပုံမှန်အားဖြင့်ချွေးမထွက်ဘူးအဲ့တော့လူတွေကဒီလိုချွေးထုတ်ခံနေမှာလာပြီးတော့ချွေးလာထုတ်ကြတယ်ပြန်ရင်ကျွန်တော် BNN ခေါက်ဆွဲဆိုင်မှာခေါက်ဆွဲဝင်စားခဲ့ပါတယ်ဒီ Harrison မြို့ရဲ့တခုစီသော BNN ဆိုင်မှာပါဟုတ်ကဲ့ဒါကတော့ကျွန်တော်ရဲ့တညာ8 Harrison Hot Spring Keyson ဒီမှာပဲပြီးပါပြီခုကျွန်တော် Vancouver မြို့ကိုပြန်နေပါတယ်အားလုံးပဲနောက်ဘလော့မှာပြန်ဆုံမယ်နော်